အားလုံးပဲကိုစိတ်နှပြကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။ဒီနေ့စနေနေ့ညဦးရန်မင်္ဂလာအခါသမျှမှာငွေရင်နဲ့အတူလာပါစေလို့စမ်းကြဲတဲ့ယရိယာဇန်းတစ်ခုအကြောင်းကိုဒီနေ့ည9ရက်သားသမီးအပေါင်းတို့အကျိုးရှိရာရှိကြောင်းစကားလက်ဆောင်ပါခြင်းပါလေခင်ဗျ။အဲ့တော့တခါတည်းကမှနိုင်ငံသားကိုရောက်နေတဲ့သူကငွေမပို့လို့တခါတည်းကပက်ဆန်နေနော်ကူညီပေးကမ်းထားတဲ့သူတွေကပြန်မပေးလို့တခါတည်းအလုပ်တွေလုပ်နေပါလေငွေမဝင်လို့ငွေမရလို့လက်ထက်ကိုငွေမရောက်လို့ဆိုတဲ့သူတွေအတွက်ငွေရင်းနဲ့အတူလာပါစေဆိုတဲ့ယရိယာဇန်းကိုတိတိကျကျအခုပြောပြတဲ့အတိုင်းဆောင်ရွက်နိုင်မယ်ဆိုရင်24ရက်အတွင်းထဲမှာငွေရင်းနဲ့အတူရောက်လာပါလိမ့်မယ်။ငွေရင်းနဲ့အတူဝမ်းမြောက်ပျော်ရွှင်စရာသတင်းကောင်းတွေကြားပါလိမ့်မယ်နော်။ကဲအဲ့တော့နံပါတ်1အဝေးမှာလုံနေတယ်။ဒါပေမဲ့ကိုယ့်စီရောဆက်သွယ်မလုပ်ဘူး၊ငွေလည်းမပို့ဘူး၊လာလည်းမလာဘူး။ဆိုရင်လည်းအဲ့ဒီရေတွေကလုံလို့ရတယ်။နံပါတ်2ကိုယ့်စီရာပတ်စံတွေကိုအကူအညီတောင်းလို့ပေးလိုက်တယ်၊ချီးလိုက်တယ်၊ငှားလိုက်တယ်။ဒါပေမဲ့အခုကျအတန်လည်းမကြား၊အရေးလည်းမမြင်ရနော်။အဲ့လိုမျိုးအဆက်အသွယ်တွေပြတ်တောက်သွားရင်လည်းငွေရင်းနဲ့အတူလာပါလိမ့်မယ်။အဲ့လိုပဲကိုကဝေရင်ဟောနေတယ်၊ကိုကဈေးရောက်နေတယ်၊ကိုကဒီလိုစူးစမ်းအားထုတ်နေပါရဲ့ကိုယ့်စီကိုငွေရင်းနဲ့လူမလာဘူးဆိုရင်အခုပြောပြတဲ့ရည်ရည်ရလုံးလို့ရပါတယ်နော်အဲ့အတွက်လိုအပ်တဲ့ပစ္စည်းလေးရတော့နံပါတ်1ကိုကာကိုလာဘူးတဘူးလိုရတယ်ကိုကာကိုလာနော်ကိုကာကိုလာအေးဘူးတဘူးလိုတယ်ကိုကာကိုလာအေးဘူးတဘူးလိုအဲ့ဒီအေးဘူးပေါ်မှာရေးဖို့လို့အတွက်ကညစ်သုံးဖို့တန်းကျွန်းလိုတယ်ဒါနော်နံပါတ်1ကိုကာကိုလာဘူးလိုမယ်နံပါတ်2ကညစ်သုံးဖို့တန်းကျွန်းလိုမယ်နံပါတ်3ကိုရွက်လိုမယ်ကိုရွက်လိုမယ်နော်ကိုရွက်လိုမယ်ဖုံးမှုလေးအောင်ပဲနော်မကိုရွက်လိုမယ်နော်ကိုကာကိုလာဘူးရဲ့တန်းကျွန်းရဲ့အခုကိုရွက်ကဲ3မျိုးရှိသွားပြီနော်ကိုကာကိုလာဘူးရဲ့တန်းကျွန်းရဲ့ကိုရွက်ကဲကျွန်တော်တို့ဒီမှာအင်းနေစမရေးတဲ့အခါမှာသုံးတဲ့ကညစ်ကလေးကိုသုံးတယ်နော်နောက်တစ်ခါဖျောင်းတိုင်းအဖြူရောင်2တိုင်းလိုမယ်ဖျောင်းတိုင်းဖျောင်း2တိုင်းလိုမယ်နောက်နံပါတ်3ကိုရွက်မှာသုတ်ဖို့လို့အတွက်ထုံးလေးနဲ့ငယ်လိုမယ်ထုံးနှဲငယ်လိုမယ်နော်ကိုရမတို့ဖို့ထုံးနှဲလိုမယ်ဖျောင်းနှဲတိုင်းလိုမယ်အရေးကြီးဆုံးကတော့ဖျားပန်းဝယ်ပြီးတော့ပြန်အန်းတဲ့ပတ်စံလေးတရွက်လိုမယ်တရာရံမဲအန်း200ရံမဲအန်း900ရံမဲအန်း1000ရံမဲအန်းဖျားကိုလှူဖို့ပန်းဝယ်ပြီးတော့ဖျားပန်းတွေကပြန်အန်းတဲ့ပတ်စံလေးတရွက်လိုမယ်ပြီးရင်အဲ့ဒါလေးစီမံထည့်ဖို့လို့အတွက်လင်မန်းသုံးဖို့ချွေကံများအဲ့လိုတွေတစ်ချက်လိုမယ်ဒါကတော့ကျွန်တော်နော်ဟိုပါနော်ကြီးလင်မန်းလေးတစ်ချက်နဲ့သုံးပါမယ်အဲ့တော့နံပါတ်1ကကြီးလင်မန်းလေးကိုကြီးလင်မန်းလေးထဲမှာထည့်ဖို့လို့အတွက်ကွင်းရွက်ဒီမှာကိုစီကနေငွေမပို့တဲ့လူငွေမပေးတဲ့သူရဲ့နာမည်ကိုရေးရမယ်အဲ့တော့ဥပမာဆိုပါစို့နိုင်ငံသားမှာအလုပ်သွားလုပ်တယ်ကိုရန်နေခွဲပြီးတနေရာမှာအလုပ်သွားလုပ်တယ်ဒါပေမဲ့ तू ကဆက်လက်မဆက်သွယ်ဘူးငွေလည်းမပို့ဘူးဆိုသူ့ရဲ့နာမည်ကိုကွင်းရွက်မှာရေးရပါမယ်နော်ကွင်းရွက်မှာမောင်ဖြူဆိုရင်မောင်ဖြူပေါ့မန်နီဆိုမန်နီအကယ်၍အဲ့ဒါသူတို့မခိုက်ဘူးနော်ဘယ်ဘက်မှာရေးမလဲအချောရည်အကြမ်းရည်ကြိုက်တဲ့ဘက်မှာရေးမယ်နော်ကွင်းရက်မှာတော့အယိုးရောအဖျားရောအင်္ဂါဆိုအောင်ပါရမယ်အဲ့လိုမျိုးနာမည်ရေးပြီးရခါမှာအရင်ကနေအဖျားလေးကိုရေးမယ်ဒီကွင်းရက်ကအရင်ကနေဒီဘက်အဖျားလေးကိုနော်တယောက်ကိုတယောက်ပဲရေးခွင့်ရှိတယ်တယောက်ထဲမှာပြုံရေးလို့မရဘူးမောင်ဖြူကနိုင်ငံသားနေငွေမပုတ်ဆိုမောင်ဖြူနာမည်ပဲနော်ကျန်တာလေးမရေးရဘူးကွင်းရက်မှာရေးမယ်အဲ့လိုနာမည်လေးရေးထားပြီးတဲ့အပေါ်ကိုထုံးလေးတို့ရမယ်နော်ထုံးလေးတို့ရမယ်အဲ့လိုထုံးလေးတို့ပြီးတဲ့ခါကျရင်ဒီလင်မန်းလေးထဲမှာဖြန့်ပြီးထည့်ရမယ်နော်နည်းနည်းလောက်ကိုရိုက်ပြီဖြတ်ပြီးတော့ထည့်ရမယ်နော်အဲ့လိုထည့်ပြီးကမှအစီအစဉ်လုံးမှာခုနပစ္စည်းတွေစုံပြီးဆိုရင်အစီအစဉ်လေးအကြောင်းပြလိုက်ရအောင်နော်အဲ့နံပါတ်1ကတော့ကွင်းရွက်လူမပါလိုက်ရအောင်နော်ဒီလက်တွေကပါနေနောက်တစ်ခါကွင်းရွက်ပေါ်မှာအရင်ကနေအဖျားကနေပြီးတော့နာမည်ရေးမယ်မောင်ဖြူဆိုတော့ကိုရေကမောင်ဖြူပေါ့နော်အဲ့အဲ့တော့သူ့နာမည်ကိုကိုကခေါ်သလိုနာမည်ရေးမယ်အဲ့လိုရေးပြီးသွားလို့ရှိရင်ထုံးလေးနဲ့တွတ်ပြီးသွားလို့ရှိရင်ကိုကမေတ္တာပို့မယ်။မောင်ဖြူကျမ်းမာချမ်းသာပါစေ။ငါ့ကိုငွေပေးနိုင်ပါစေ။မေတ္တာပို့မယ်တခွန်းမယ်နော်။ဒီတော့ထည့်မယ်။ဟာမောင်ဖြူတယောက်ထည့်နေမဟုတ်သေးဘူး။နောက်တစ်ခါကို့မှာအကျွေးပေးထားတာပြန်မရသေးတဲ့မတ်နီလည်းရှိရဆိုမတ်နီလို့ရေးလိုက်။မတ်နီအရင်ကနေအဖျားကိုရေးမယ်။ရေးပြီးသွားရင်ခုနလိုပဲထုံးလေးနဲ့တွတ်မယ်။အများကြီးတွတ်ရမလို့နော်။တွတ်တဲ့အခါမတ်နီကျမ်းမာချမ်းသာပါစေ။ငါ့ကိုငွေတွေပေးနိုင်ပါစေ။အဲကိုကဗီရင်ဟောတာဆိုတော့ဗီရင်မေးတဲ့သူကကိုကိုပတ်စံပေးမယ်ပေးအောင်ပေါ့နော်အဲ့တော့ဗီရင်မေးသူတွေပေါ့အဲဗီရင်မေးသူတွေမေးသူတွေပေါ့နော်အဲအဲ့ဒါမျိုးပဲနဲ့ကိုကစတိုးဆိုင်ဖွင့်လာတယ်ဆိုရင်စတိုးဆိုင်ကိုဈေးဝယ်သူတွေဈေးဝယ်သူတွေအဲ့လိုမျိုးတွေရေးမယ်
ရေးပြီးသွားရင်အဲ့ဒီကွန်ရက်ကလေးတွေကိုအဲ့လိုလုပ်မယ်တယောက်တည်းရှိရင်တော့တရွက်ပေါ့ကိစ္စရှိရဆိုရင်ကိစ္စအဲ့ဒီမှာခုနပြောတဲ့ထုံးလေးတို့တဲ့ခါကျရင်အာဘေးရင်မေးတဲ့သူတွေကျမ်းမချမ်းသာပါစေငါငွေတွေနဲ့တူလာပါစေဈေးဝယ်မယ့်လူတတိသေးကျော်ကျမ်းမချမ်းသာပါစေငါတို့စီကိုဈေးလာဝယ်ပါစေငွေတွေနဲ့တူလာပါစေကျမ်းမမချမ်းသာရှိပါစေအဲ့လိုရေးပြီနော်ပြီးသွားပြီဆိုရင်အဲ့ဒီပေါ်မှာဖျားပန်းဝယ်ပြီးတော့ပြန်အမ်းထားတဲ့ပက်ဆန်ဆိုတာဒီရွက်ကိုတင်မယ်ဒီရောက်ကကြီးလင်ပန်းမဟုတ်လည်းရတယ်ရိုးရိုးလင်ပန်းကျွေးပကံများကြိုက်တာနဲ့လုပ်လို့ရတယ်နော်တင်လိုက်ပြီတင်ပြီးရင်ကျွန်တော်ဒီမှာကိုကာကိုလာဘူးရှိတယ်အဲ့ကိုကာကိုလာဘူးပေါ်မှာတော့ကိုကာကိုလာဆိုတဲ့စလုံးဒီနှလုံးအကြားမှာဒီနားမှာရှိတယ်အဲ့ဒါမှလည်းဇွန်ဟွာတို့တန်ချွန်တို့စုတို့နဲ့လာစီပဲလာစီငွေပေါ်မှာလာစီလို့တင်လိုက်ပြီကိုကာကိုလာငွေပေါ်မှာလာစီအဲ့တိုင်းတင်ပြီးသွားပြီနော်တင်ပြီးသွားတဲ့ခါလေးရောက်တော့ကျွန်တော်တို့ကဖျောင်းနိုင်လေးနှစ်တိုင်ကိုကာကိုလာဘူးပေါ်မှာစိုက်မယ်ဖျောင်းနိုင်လေးနှစ်တိုင်ပူးစိုက်မယ်နော်အဲဖျောင်းနိုင်လေးနှစ်တိုင်ကိုအဆင်ပြေသလိုပူးစိုက်မယ်ဖျောင်းစက်ချလို့ရတယ်ကြိုက်တဲ့နေရာမှာချတန်ဘူးကိုလုံတော့ပလတ်စတစ်ဘူးတွေလုံပြီးမီးတွေလောင်းအောင်လို့ဟိုဘီလင်းဆရာအမှုပတ်နေဦးမယ်အဲ့ဒါပြီးသွားပြီပစ္စည်းစုံပြီနော်ခရင်လေးတစ်ခုနောက်ဆုံးပိတ်လုံမယ်အဲ့ဒါပြီးသွားလို့ရှိရင်မီးထုံးမယ်မီးမထုံးခင်မှာခရင်ဆိုတာကစားပွဲတော့ဖွဲ့လို့ကော်ရာစားတာကိုရမယ်ကိစ္စအဲ့တော့အဲ့လိုဓာတ်ဆင်ထားပြီးအဲ့အစင်လေးတိုင်းဖြစ်တဲ့အခါမှာခရင်နဲ့ကိုကျက်ခေါင်းမယ်တက်လာစီကျင်တဲ့သူကမတ်ဖြူဆိုမတ်ဖြူကျန်းကျန်းမမချမ်းချမ်းသာသာနဲ့ငွေလားပေးစေတိစေတတိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတတိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတတိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတတိယစေမတ်ဖြူကျန်းကျန်းမမနဲ့ငွေလားပေးစေတိစေတတိယစေဆိုပြီးရင်ကိုကြက်ခောက်ပြီးရခါခရင်လေးကိုအဲ့ဘော်မှာတင်ထားလိုက်မယ်တင်ထားပြီးပြီဆိုမှဒီလူဝဲအစုံလင်ကိုမြတ်စွာဘုရားရှင်အားလာစေသောဆန္ဒသဘောဖြင့်အကျိုးရှိစေသောလာခြင်းရောက်ခြင်းဖြစ်စေရန်ဤသူတို့သည်ငွေနှင့်တပည့်တော်ထံလာပါစေရန်အဋ္ဌထံ၍ဤကိုကာကိုလာဘူးပေါ်မှအလင်းထက်အားအရှင်တော်မြတ်ဘုရားအားလှူဒန်းပါသည်ဖျားလို့စိတ်ကဘုရားရှင်ကိုရည်စူးပြီးတော့အဲ့ဒီအလင်းထက်ကလေးကိုလှူဒန်းအောင်ပါအဲ့လိုအလင်းထက်ကလေးကိုလှူဒန်းလိုက်ပြီးဆိုရင်ကွန်ရွတ်ကွန်စွာတင်းလာနှစ်ရွက်စွာဗုဒ္ဓလေးနှစ်လေးငွေလာကိုကာကိုလာလာကိုလာတယ်ပန်းစရာနေပြန်ကိုအမ်းလိုက်တာပြန်ကိုလာတယ်ခရင်နှစ်လေးဒါခေါ်တဲ့ဟာခရင်နဲ့ခောက်ပြီးခေါ်တာနော်ခေါ်တဲ့ဟာအဲ့လိုလုပ်လိုက်ပြီးအဲ့လိုလေးမီးထွန်းလိုက်မယ်မီးထွန်းလိုက်ပူဇော်မယ်အဲ့တော့အခုဆိုရင်ကွန်ရွက်ကဟိုတရားဖို့ပေါ့နော်ပန်းဖျားပန်းကတ်ထားတယ်ဖျားပန်းပူတဲ့ပက်ဆန်ပြီးတော့ကိုကာကိုလာ600ကဲအမှ900ဖျောင်းနိုင်လဲဆိုရင်ငွေ1000လောက်အကုန်ကြရှိမယ်ဆိုရင်ရင်းနှီးမြှုပ်နှံလိုက်မယ်ဆိုရင်ကိုယ့်စီကိုပတ်စံအကျွေးလာပေးစေခြင်းနဲ့လူငွေလာပို့စေခြင်းနဲ့လူဘယ်နေလာမေးစေခြင်းနဲ့လူဈေးဝယ်စေခြင်းနဲ့လူလာစေခြင်းနဲ့သူကိုခောက်လို့ရပြီနော်ကဲအဲ့ဒီအစီအစဉ်ဟာကျွန်တော်စနစ်တကျမိတ်ဆွေများကိုပြောပြတယ်ဆိုတာကကျွန်တော်ဒီအစီအစဉ်လေးနဲ့မိတ်ဆွေအပေါင်းကိုလုပ်ပေးတယ်တကယ်လာတယ်ဒါပေမဲ့အဲ့ဒီဓာတ်ဆင်ခြင်းဟာမိသူ့ဘုံမှာမခိုက်ဘူးမိသူ့ဘုံမှာပြဿနာမရှိဘူးအဲ့လိုနဲ့လှူဒန်းမိတဲ့အခါမှာအဲ့တော့ဥပမာမင်းဆောသောလှူရဲဆိုပါစို့အဲ့ဒီမီးအလင်းတွေကုံသွားပြီပေါ့နော်ကုံသွားပြီလို့မှတ်လိုက်ပါအဲ့လိုမီးတွေကုံသွားပြီဆိုကျွန်တော်ဒါဘာလုပ်မလဲဆိုတော့ဟဲ့ဒီကိုကာကိုလာဘူးကတော့ဖုန်ကြီးရဟန်းကိုလည်းလှူလို့ရတယ်မြတ်စွာဘုရားရှင်ကိုလည်းဖောက်ပြီးလှူလို့ရတယ်အဲ့တော့ဖုန်ကြီးရဟန်းကိုလှူဖို့လို့ဆိုတာဝေးတယ်ခက်တယ်အဲ့တော့မြတ်စွာဘုရားရှင်ကိုလှူပါဖောက်ပြီးတော့လှူမယ်နော်အဲ့ဒီကြရင်မြတ်စွာဘုရားရှင်ကိုလှူပါဒီဝိတ္ထုငွေကတော့ကိုယ့်စီကိုလာတဲ့အဝင်လမ်းမှာပန့်တကူပြစ်ပါကိုယ့်စီကိုလာတဲ့လမ်းကိုကြီးကိုလာတဲ့လမ်းဆိုအိမ်လေးကားလမ်းကိုရှေ့တုန်းမှာပန့်တကူပြစ်ဒီတိုင်းပတ်ဆိုင်ရင်မပြစ်နဲ့စာရေးကတိကူကထည့်ပြီးပန့်တကူအလူဆိုပြစ်လိုက်မယ်အဲ့ဒီမှာကိုရွက်တွေကျမ်းပြီအဲ့ဒီကိုရွက်တွေကတော့ရေစိမ့်ပြီးရောရေထဲမှာလက်နဲ့ခြေပါလို့နော်ရေထဲမှာလက်နဲ့ခြေသောင်းခြေပလိုက်လက်နှစ်ဖက်နဲ့ရေထဲမှာဒီလိုခြေမယ်နော်အောက်မှာရေရှိမယ်အဲ့လိုခြေပလိုက်လို့ရှိရင်အဲ့လူတွေအားလုံးကကိုစီကိုကိုစီကိုကိုရှေ့ကိုမဖြစ်မနေရောက်လာမယ်အဲ့ရွက်တွေကကြိုက်တဲ့နေရာမှာစွန့်ပါအခုဒီမှာခင်းလေးတစ်ခုကျန်တယ်အဲ့ဒီခင်းလေးကတော့မြတ်စွာဘုရားရှင်ကိုဆွန့်ကပ်တဲ့တတိဇွန်းသာသီဖြင့်ခဲပွဲဘောဇင်မှာအဲ့ဒီခရင်ဆွန့်လေးနဲ့ခရင်နဲ့ကောစားပြီးကပ်ဖုံးပေးရတဲ့လှူပွဲမျိုးကိုကပ်လှူခြင်းအားဖြင့်ကိုယ့်စီကိုရောက်လာဖို့အတွက်ခေါ်ထားတဲ့ဓာတ်ဟာ24ရက်အတွင်းမှာအောင်မြင်ပါလိမ့်မယ်အဲ့တော့အဲ့24ရက်အတွင်းထဲမှာအဲ့ဒီဓာတ်ဆင်ထားတဲ့ယရိယာကိုလုပ်ရင်ဘာလို့ရှောင်ကျင်ရမလဲဆိုတော့နံပါတ်1ကြာစံကျော်ရဲ့ဘဲဥရဲ့ပဲပြုတ်ကဲအဲ့ဒီ3မျိုးရှောင်အောင်ကြာတန်ကျော်မစားဘူးဘဲဥမစားဘူးပဲပြုံမစားဘူးအော်ကြာတန်ကျော်ရဲ့ဤကြကွေးရဲ့ဘဲဥရဲ့သုံးမျိုးရှောင်းအောင်ပြန်ပြောမယ်နော်အဲ့ဒီဓာတ်ဆင်ထားတဲ့ယရိယာလှုပ်တာ24ရက်တည်းမှာကြာတန်ကျော်ရဲ့ဤကြကွေးရဲ့ဘဲဥရဲ့အဲ့သုံးမျိုးရှောင်းအောင်ပါမယ်အ
အဲ့ဒီအတွင်းထဲမှာဒါစွမ်းအောင်တော့24ပစ္စည်းအချင်းကိုတနည်း24កောင်24កောင်ပူဇော်ကြည့်ပါအလွန်အကျိုးထူးသောအလွန်ခွင့်ရေးကောင်းသောခံရပါလိမ့်မယ်နော်ကဲအဲ့တော့အခုလာမဲ့ငတော်လာပြည်နေမနက်ခင်းမှာနော်ငွေလာငွေနဲ့အတူလာစီတဲ့ရေရံစမ်းတစ်ခုကိုကျွန်တော်မိတ်ဆွေများစောင့်ရဲရင်းနဲ့နော်လာမဲ့2021ဝင်ဝင်ချင်းမှာငွေတွေအပုံလိုက်ပင်လိုက်နဲ့နော်ငွေနဲ့အတူတရင်ကောင်းနမိတ်ကောင်းတွေရောက်လာပါစီလို့စုတောင်းမြတ်တာပို့သားရင်းနဲ့ဒီနေ့ညရေရံလက်ဆောင်စကားကိုတော့ရှင်လျားထွေပြားငွေတွေနဲ့အတူလာစီတဲ့နော်နမိတ်ကောင်းမင်္ဂလာရေရံလက်ဆောင်စကားကိုခုနှစ်သားမီးအားလုံးတွေရည်စူးပြီးတော့ပါလိုက်ပါတယ်ခင်ဗျအားလုံးငွေကြီးလက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်အောင်ကြပါစီခင်ဗျ